ဒီစကောင်ကအရင်မှအစကရအရင်ယူတဲ့စကောင်ဖြစ်တယ်လှုပ်ချင်တဲ့ လို့အနေထားအသင့်ရှိရမယ်ဆိုတော့နောက်ပုံမှန်ဆိုရင်ပုံမှန်ချင်းနေဆိုရင်ဘယ်လိုသွားတယ်နောက်အဲ့လိုလူစုပ်တွေ့ရင်ဘယ်လိုဖမ်းတယ်ဘယ်လိုမျိုးလုပ်ရမယ်ဟာကြီးတော့အများကြီးလေ့လာသင်ယူရပေါ့အဲ့ဒီအတွက်ကကြတော့ဒီတောင်ကြီးကခရိုင်ရဲစခန်းကဒီဘူကြီးအမအသင်ပေးရပေါ့နော်ဒီဟိုပါပေါ့ အဲ့ဒီရေစခန်းကတာဝန်ရှိရဲ့အမနေပြီးတော့ခရိုင်ကအဲ့အမနေပြီးမုံတေချာတင်ပေးရတယ်ဒါပေမဲ့တင်ပေးဆိုမဲ့အချိန်တော့အများကြီးမရလိုက်ဘူးမာရုကနေ့ရက်၃ရက်လောက်ပဲသွားလေ့ကျင့်ဖြစ်တော့အဲ့ရတဲ့အချိန်လေးမှာပဲတမကန်နိုင်ရဲ့နောက်အဲ့လိုမျိုးလုပ်ရမယ့်ဟာတွေပုံစံတွေကိုဟိုအလေးပြုတာအစအဲ့လိုလမ်းရှောင်းဘယ်လိုရှောက်တယ်အသင့်နေထားဆိုဘယ်လိုရှိရဲ့ဆွဲဟာမျိုးပေါ့အဲ့လိုမ
ပြေးရရအရန်များတယ်ပြေးရရရန်များခါကျတော့အမတီဖနက်ကြီးအဲ့အထူးယူတောင်လျှောက်စီးပြီးတော့အဲ့လိုပြေးနေရတဲ့အခါကျတော့အဲ့လိုဘယ်လိုခေါ်မလဲခြေထောက်နဲ့ဖနက်နဲ့ဟိုအရှိမအရန်ပုံပြီးတော့ဟိုဟာတွေးတွေထွက်ပြီးတော့အဲ့လိုအနာဖြစ်သွားရဲ့ဟာမျိုးအဲ့လိုမျိုးတော့အမခက်ဖြစ်တယ်အမတရားတော့ဒီကမတရားကြီးများပါတယ်ဆိုတော့အကုန်လုံးနေနဲ့လဲတူတူစူးစမ်းထားကြရဲ့စကားလည်းဖြစ်တယ် ဒီကကြတော့ဘယ်လိုခေါ်မလဲဟိုလိုအိမ်နဲ့ဒီဟိုဇလန်းဇက်ကွက်လိုမျိုးအိမ်ထဲမှာပဲလိုမျိုးဟိုရိုက်ရတဲ့ဇလန်းမျိုးမဟုတ်ဘူးပေါ့နော်ဒီကကြတော့တနေရာနဲ့တနေရာပြပြလွှတ်လွှတ်ရေးသွားရတဲ့အတဖွဲလုံးတအားပင်ပန်းတယ်တော်တော်ပင်ပန်းတာဆိုတော့တော်တော်မလွယ်ဘူးဒီရာဒီဥ့အခြေအနေပုံမှာရောနောက်ဒီအကုန်လုံးပုံမှာမူတည်ပြီးအများကြီးမျိုးစူးစမ်းပြီးတော့ရိုက်ရတယ်ဆိုတော့ဟိုတတောင်
ကျွန်တော်ကအမအများကြီးစူးစမ်းထားရဆိုတော့အဲ့စင်ဆိုအဲ့တစင်ရိုက်ဖို့အတွက်အမလေးချင်းစီရမရလိုက်ဘူးလေးချင်းစီမရလိုက်တော့အဲ့တစင်အတွက်ဒီအော်စင်းမော်ရောက်မှာပဲအမအများအများလေးချင်းပြီးရိုက်လိုက်တာအဲ့ဒါရိုက်ပြီးရင်နေမှာမနေရက်၃ရက်လောက်မှာတခုလုံးလုံးလို့မရတော့အောင်ဖြစ်သွားတယ်အမအကြိုက်ဆုံးဇဝင်ခံအမ အဟိုဒီပါလေအထက်မြက်အခေါမိုးပေါ်မှာဒီဟိုပါလေကလေးလေးကိုတစားခံလှုပ်ထားပြီးတော့ဒီဘုံဖောင်းမဲဟာမှာအမရွတ်သွားပြီးတော့ဖွဲ့လိုက်တားစီရပေါ့အဲဟာအိုက်ခေါနော်မှာသဘောကျတယ်အဇလန်အရာပေါ့နော်ဒီဒါပေမဲ့စုံတဲ့ခံကဟုတ်တယ်နဲတယ်နောက်ဟိုပါအခုပြီးကနေမှပဲစုံမဲ့ခံနေရှိရေပေါ့နော်ဘယ်လိုမျိုးဟိုလိုတောက်လျှောက်ကကြတော့လွဲသွားတာနဲ့ဖြတ်သွားတာနဲ့အဲ့လိုလောက်ပဲများတယ် ဒီဇလန်ရပေါ့ဟုတ်ကဲ့အခန်းတော့နေပဲအိတ်စိတ်ခံစားမှုလေးရတော့ပြောင်းလဲပါတယ်ဆိုရင်မိုးဆိုလို့ရှင်နေတိုင်းဒီဟိုရန်ကုန်မှာရိုက်တယ်ဆိုလို့ရှင်ပတ်တန်ဘိုးလင်းရဲ့အိမ်ကနေထွက်တာနဲ့စပြီးတော့ဒီကားကြက်တဲ့ကိစ္စကိုကြုံတွေ့ရတယ်အဲ့အားကြီးဖြတ်ကျော်ပြီးမှရှူတင်ရောက်ရတယ်ဆိုတော့အလိုမျိုးမဟုတ်ပဲနဲ့ခုကြတော့မိုးလင်းတာနဲ့ဒီအစားတော့အစားအသက်ဆန်းလေးဖြစ်တဲ
character ma da lakhan mi chuk mi a pi cha ai so di character ma a pyang le ta khu phit twa ai so tu ni ne yut ye change ta khu phit twa ai so ai ka ja ro di a lo ba ma ma tu san myan ye character ne yim a khu di ga ma nwa ni la ye character ne a di long wa ma tu ni ye myo thami 2 yaw so a lo poun san ma praitat ti ya ho a yan tabo cha ja ye nyum mo le long wa a lo myo le ho a lo character ne le yim mo ကောင်းဆုံးလုပ်နိုင်မလို့မထင်ထားဘူးဆိုရအောင်မျိုးလဲလာပြီးတော့ဟိုပြောကြတဲ့အများကြီးဝမ်းတာပါတယ်အဲ့ပုံမှာအပိလက်ခံကြတဲ့လဲကျေးဇူးတင်ပါတယ်ဒီမောလေးအပြင်မှာဆိုစကားပြောရင်အရင်မြန်နဲ့ထင်မှာပါတယ်ဘရူရပြောသွားတယ်အဲ့လိုမျိုးပြောတယ်ဆိုတော့ဒီအထူးသဖြင့်အပြင်မှာပြောရတာအပြင်မှာဆိုတာဒီတချို့စင်းနေရဒီတိုင်းပြောနေရပြဿနာမရှိပါမယ်ဒီရဲစခန်းမှာဒီ
ပေါ့အထက်လူကြီးနဲ့တွေ့ရတဲ့အချိန်မှာပြန်ပြီးတော့အထက်ကိုအစီရင်ခံရတယ်ကိုယ့်ဘက်ကပြန်ပြီးတင်ပြရရတာအဲ့လိုဟာကြီးကျတော့ဟိုစာလက်အများကြီးကြက်ရတယ်လို့ပြန်ပြောရချင်မှာရွတ်ရွတ်ပြောသွားလို့လည်းအဆင်မပြေဘူးဆိုတော့အဲ့ဘိုင်းနေဆိုရင်မို့အများကြီးလေ့ကျင့်ယူရတယ်ပြီးတော့နောက်တစ်ခုကကျတော့ရဲမေးဖြစ်တော့ကြောင့်မစိတ်ခံစားချက်အများကြီးထည့်လို့မရအောင်ဆိုတော့အဲ့မှာချက်ချင်းမုန်းက
load there so a simple right you know mo khong ye ba au ha ho di ba ba bio samyan di character ma pritak ka a pe lak khan ja de yan di mat mat tha la au di tanai ga long dai da ne le a myai a pe ja khu chain thi le a pe ni rong me so ai paw ma be yam wa yan ho di pt phit ya ba de ta ke le jisu tin ma de okay da ro ho ta chu pritak di yo la me ja de di ka di ne ma pa de ma la so da ro pritak ye mit ta bon no so ya le chin ne so to le jisu အများကြီးတင်ပါတယ်အဲ့လိုတတိတရနဲ့အတိမှတ်ပြပေးရအတွက်လဲတကယ်ရေမုံအများကြီးဝန်တာပါတယ်ရေမုံကိုဘယ်လိုပြောမလဲဒါဒီရေမုံလောက်ရလောက်ရမယ်အလုပ်တွေအများကြီးထဲကအလုပ်တစ်ခုကိုရေမုံလောက်လိုက်တယ်လို့ပဲရေမုံသတ်မှတ်တယ်ဆိုတော့ဒီအချိန်နေအချိန်ခါမှာရေမုံဒီဇက်ရုပ်ကိုလှုပ်ဖို့အကြောင်းဖန်လာလို့ရေမုံနဲ့လဲအဆင်ပြေလို့ရေမုံ လုတ်ဖို့အတွက်ခွင့်အရေးလေးရလိုက်တယ်အဲ့ဒီအခွင့်အရေးပုံမှာရေမုံလုံးဝမလျှော့ဘဲနဲ့ဟိုကိုယ့်ဘက်ကလုတ်ရမယ်ဟိုအားစိတ်ထုတ်ရမယ်လုံးလဝီရိယာတိုင်းရေမုံတေချာစူးစားရဲဆိုတော့အဲ့ပုံမှာဒီကရက်တာလေးကိုလည်းပရိသတ်ကချစ်တယ်လို့ဟိုအားပေးကြလို့လက်ခံကြလို့ဒီဇလန်းဟိုဒီကရက်တာတစ်ခုရေမုံဇလန်းတစ်ခုလုံးတော့ပါတဲ့လူတွေအကုန်လုံးဟိုမှာဟိုတခဏနဲ့အားပေးကြဆိုတော့အဲ့ပုံမ
So ayana patat bi suri bai so ar takan na bon no dame di prita ye chicken mu ya ye so ale yimou twet ta suji takhu lo ba bae okay alor ma yom ma ye ba la ta lo ga yimou na la bai ma la bai asar ta la bai yai mae bon no ku salan ga naw ta naw sauk twa de so na la bai ma salan twet atit tha yai ku shi ba de pongsan atit le ne yimou mye ya ma ba okay a mye ra yimou a pin ni prita de akon long jesus nya ji tin ma de di tha po pi yo bon no yimou a myai myin chin te de a myai ดาวชออาเปเนี่ยปริตัตติเยเจซูเลยบรมมันไม่ป่าวทีนี้แต่ขွင့်เยอะอายยาลาอองเลยปูภิยยมงยะอนุปัญญาอ่ายีเตปูภิเตนซอกขွင့်ยาลาอองเลยยมอะที่อายจูซามาบ่าถ้าจะปริตัตติยาเลยอแงดันอาเปเปบ่าโลซออูยมงเปมาอแงชิเนเปปริตัตติจูเลยเจซูอายติมมาเด้โอเคยมงยะมูจิโตเยเลยเจซูติมมาเด้